ပြောပေါ့မလာချင်လို့မလာတာလေအလကအလောက်လောက်တယ်ဆိုပြီးတော့ကြီးကြီးကျယ်ကျယ်စကားတွေပြောနေ အေးပါကွယ်အန်ဒီသားပြီနော် တငယ်ချင်းကလည်းနေကဘာဖြစ်လို့လူကြီးအဲ့လိုပြောရတာလဲ အာနေဘာတိလို့လဲထားလိုက်စမ်းပါနေ့ညလုံးကန်းနေရလားဒီဖုန်းကလေနေ့ရဲ့လောက်စာတစ်နှစ်စာနဲ့ဝယ်လို့ရနိုင်တဲ့ဖုန်းမဟုတ်ဘူးတိလားဟာနေကလည်းအဲ့ဟာကြောဈေးတအားနိုင်လို့နေဟာ ကြိုက်ရင်အောင်ကြိုက်ရင်မရောင်းနဲ့လေစမ်းတိုင်းပြီးအောင်တော့နေငါ့ကိုကျေးဇူးတင်အောင်ပါဟဲ့ သမီးလေးဒီနဲ့ဖုန်းမဲ့တော့မနေလုံးလေးပါလို့ဟိုလေဆင်းတော့ မေတို့ကလည်းလူတွေ့လို့ရှိရင်ခိုင်းဖို့ပဲ ဟုတ်တော့အမေရောက်တဲ့လုံးလုံးများငါသမီးလေးလောက်တော့ကိုကြီးရတာဘောလို့ တော်ပြီစိတ်ရှုပ်တယ်မိုးမိုးပေးမိုးသွားစားတော့မယ် မနေ့ကမှ9000ပေးထားလေးသမီးကုန်းသွားပြီ ဟာအဲ့9000မနေ့ကလိုရှင်းဝယ်လိုက်တာကုန်ပြီမရှိတော့ဘူး ဟာသမီး3လေးပါလေးလဲရှော့ပြီးတော့မယ်မေးအိတ်ထဲမှာပတ်ဆက်ရှယ်ယူသွားလိုက်9000ပဲယူသွားနော် ဟုတ်ကဲ့ပါ9000ပဲယူမှာပါ ဒီသမီးကြောင့်လည်းကြီးလိုက်ဒုက္ခရအောင် အပက်ကတငယ်ချင်းကလည်းတောင်းလို့ပြအောင်လေ တော့လုံးမယ်လေငါလက်သေးလေးလည်းရှင်းနေပြီဆိုတော့ သမီးလေးဒေစီမင်းပြန်လာလဲကွယ်အိမ်ဝင်လည်းမလာတာကြာပြီနော် မလာကျင်လို့လေဘာလို့လဲ အော်မဟုတ်ပါဘူးကွယ်သမီးညီမလေးကလည်းအလုပ်ပေးရဲဆိုတော့သမီးကိုမျောနေတာ ပြောပေါ့မလာကျင်လို့မလာတာလေအလကအလောက်လောက်တယ်ဆိုပြီးတော့ကြီးကြီးကျယ်ကျယ်စကားတွေပြောနေ အေးပါကွယ်အန်ဒီသားပြီနော် တငယ်ချင်းကလည်းနေကဘာဖြစ်လို့လူကြီးအဲ့လိုပြောရတာလဲ အာနေဘာတိလို့လဲထားလိုက်စမ်းပါအော်ជីជីမြရွှေလာလောက်တာလား ဟုတ်တယ်သမီးစုလေးလုံးမလို့လေစုမိဆောင်မြောင်လို့ပေါ့ စူတာကောင်းတယ်ជីជីမြရွှေဆိုတာအခုတော့အမျက်ကြီးပဲလေဘာမှမနစ်နာဘူး မလေးဟုတ်ပါငါတူမရဲ့ငါတူမလေးလို့လေအင်္ဂဒေစီလေးလိမ့်မရင်ကောင်းပါပဲသူကတုံးဖြုံမတရားကြီးရသမီးရဲ့သူကိုင်းရဲ့ဖုန်းလေးတော့မှမောနေနေလို့နေနောက်ထပ်တစ်လုံးဝယ်ခိုင်းလို့ဝယ်ပေးလိုက်ရသေးရဲ့သမီးရဲ့ မမတေစီကတမီးရင်တော့မလာတော့ဘူးနော်စိတ်ကောက်နေလားမသိဘူး မဟုတ်တော့ပါဘူးသမီးရဲ့သမီးလုတ်ပေးရကြရင်ကြီးကြီးများတော့ရေလဲလာကကြီးကြီးများဖုန်းလုပ်ထားလိုက်မယ်နော် ဟုတ်ကဲ့ကြီးမြတမီးလာခဲ့မယ်နော်နော် အေးအဲ့ဆိုအနီကိုလေဟိုကျိုးလေးပဲထည့်လိုက်တော့လေနော် ဟုတ်ကဲ့ကြီးမြထည့်ပြီးမယ်နော်ကြီးမြပစ္စည်းလေးရပြီတမီးပေးရကြရင်လဲလာခဲ့မယ်နော် အေးအဲ့ဆိုကြီးကြီးများမျောနေမယ်နော် ဟုတ်ကဲ့ကြီးမြကြီးမြရေကြီးမြတမီးဝင်ခဲ့ပြီနော်ဟောမမတေစီကြီးမြရှိလားရှိရပြီပို့ကြောင်နေမှာဟဲ့လာအားချောင်းပြန်ပြီလည်းမသိ သမီးထမင်းလေးပါလေစားတော့ပြီးတော့မှပြန်လေ စားတော့ပါဘူးစီရမမတေစီဟာအောက်မှာဖုန်းရှိတယ်နေ့ညလုံးကန်းနေရလားဒီဖုန်းကလေနေ့ရဲ့လောက်စာတစ်နှစ်စာနဲ့ဝယ်လို့ရနိုင်တဲ့ဖုန်းမဟုတ်ဘူးသိလား ကြီးကြီးများသမီးပြန်တော့မယ်အဲ့ဒီကြမှာအေးစိတ်ပြန်လေသမီးရဲ့ ရပါတယ်ကြီးမြတမီးပြန်တော့မယ်နော် အေးအဲ့ဆိုလည်းဖြည်းဖြည်းပြန်အောင်နော်နေကိုညီမလေးကိုဘယ်လိုပြောလိုက်တာလဲဒီဖုန်းလေးထိုင်မိရတယ်နေဖုန်းပွဲမတော်ပါဘူး ပြန်တော့ရပဲကောင်းပါရဲ့နားကြီးတက်တာတယ် အေးနင်းတနေ့ငါမရှိမှတစ်ခွက်အောင်မသိတာ 你也没记得没啦？ အော်ဟုတ်အန်ဒီအမေရဲ့လေကိုလာထိုင်ပါ 那在那俺也在西路拉当啦。 ရှင် 你们俺是也接来我的呀，主要要帮电话让你先不要了嘛。 သမီးအောင်မတိလိုက်ရပါလား 你们这来老么呢？那边先别不变他了。 တကယ်ချင်းငို့ပါတကယ်ချင်းငါပါဟာ အော်ဒေစီပဲနင်ဘာလို့စရှိလို့လဲ ငါတဲ့ဟိုကလေအခုငါမှလေနေစရာလည်းမရှိတော့ဘူးဟာစားစရာလည်းမရှိတော့ဘူးပြီးတော့ငါလက်ထဲမှာလည်းပတ်စံမရှိတော့ဘူးဟာအဲ့ဒါလေနင်တို့ရဲ့အိမ်မှာငါ့ကိုနေဝင်ပေးပါလားလို့ အဲ့လိုတော့မရလာဘူးဟာငါဖေနဲ့ငါမေကနေတော့မပေါင်းခိုင်းဘူးဟာအခုလိုစကားပြောနေရအောင်လွန်လာပြီအော်ဒါနဲ့နင်ပတ်စံမရှိဘူးမလားနင်ဖုန်းကငါ့ကိုရောင်းလိုက်လေ ငါ့ကိုရောက်မယ်ဆိုလို့ချင်းလောက်လောက်ရနိုင်လေ ဒီဖုန်းဆိုတော့ငါစိတ်သိမ်းလောက်ပေးမယ်လေ ဟာနေရလေအဲ့ဟာကြောဈေးတအားနိုင်လို့နေဟာ ကြိုက်ရင်အောင်ကြိုက်ရင်မရောင်းနဲ့လေစမ်းတိုင်းပြီးအောင်တော့နင်ငါ့ကိုကျေးဇူးတင်အောင်ပါဟဲ့ ဘာကိစ္စကျေးဇူးတင်ရမှာလဲ ဒေစီသမီးအန်ဒီတို့နဲ့လိုက်နေ ဟုတ်တယ်မမညီမလေးတို့နဲ့လိုက်နေနော်မဟုတ်လေအိမ်မှာညီမလေးတယောက်တည်းပဲဆိုတော့အဖော်ရတာပေါ့ လာသမီး သွားကြပေါ့လက်ချက်တော့တက်တာ အနီစိတ်အပေါ်မှာလေတမီမှားခဲ့ရရရှိရလေတမီတောင်းပန်ပါရဲ့နော်ညီမလေးအပေါ်မှာလေမမပြောခဲ့ရတဲ့တဲ့တောင်းပန်ပါလေ ရပါတယ်မမရဲ့ မလိုပါဘူးသမီးရဲ့အန်ဒီစိတ်မှာလေဒီတူမလေးတယောက်ခွဲရှိတာအန်ဒီစိန်တို့ကသွေးသားတွေပဲအရေးကြီးရင်သွေးနေရမှာပေါ့သမီးရဲ့နော်